ဝမ်ချန်ပီယံရှစ်ပွဲစဉ်တစ်ချောင်းပထမဦးဆုံးချုပ်ကွက်နဲ့ပွဲသိမ်းခံလိုက်ရတဲ့တီရထန်ဖိုက်တာဘွားကအနာယူခဲ့ပြီဖြစ်တဲ့အောင်လာရဲ့ဘော်ဒါကြီးဘရန်ဒန်ဘီယာအားလုံးပဲမင်္ဂလာပါကျွန်တော်တို့ရဲ့ Night Studio Entertainment Facebook နဲ့ YouTube Channel လေးကနေပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်တို့အားလုံးစိတ်ဝင်စားစောင့်မျှော်အားပေးခဲ့ကြတဲ့ One Championship 1164ပွဲစဉ်ကြီးကတော့ဖိလစ်ပိုင်နိုင်ငံမနီလာမြို့မှာကျင်းပပြည်စည်းသွားခဲ့ပြီးပဲဖြစ်ပါတယ်။1164ပြိုင်ပွဲကြီးမှာအောင်လာအန်ဆန်ရဲ့မိတ်ဆွေကြီး Brandon Bia နဲ့အီမာအလိပါရီတို့ရဲ့ပွဲစဉ်ကြီးပါဝင်ခဲ့တာပါ။ဝေးထိုးတဲ့ချိန်ဝေးကွာနေတဲ့ Brandon Bia အတွက်ဒီပွဲစဉ်ကတကြောပြန်ခီးဖြစ်လာဖို့မျှော်လင့်ခဲ့ကြပေမဲ့အမှန်တကယ်အလုံးမဖြစ်ခဲ့ပါဘူး။ပွဲထိုးတဲ့ချိန်မှာအီမာအလိပါရီကသာအဖက်ဖက်ကတာလွန်စွာနဲ့ပွဲကိုပထမချီမှာပဲအဆုံးသက်နိုင်ခဲ့ပါတယ်။ဘရန်ဒန်ဘီယာကတော့ဒီပွဲမတိုင်ခင်မှာကလေးကအနိုင်ရရှိရင်ပြိုင်ပွဲတွေဆက်ကစားမှာဖြစ်တယ်လို့ရှုံးနိုင်ခဲ့ရင်တော့ကစားသမားဘဝကနေအနားယူတော့မယ်လို့ပြောကြားထားခဲ့တာပါ။ဒါကလည်း One Championship မှာရှုံးပွဲဆက်နေတဲ့အပြင်အသက်ရွယ်ကလည်းကစားသမားဘဝအကြပိုင်းကိုရောက်ရှိနေပြီဖြစ်ပါတယ်။ဝယ်ပြီးဆုံးသွားချိန်မှာတော့ Brandon Bia တယောက်သူချစ်တဲ့ MMA လောကကြီးကိုအမှန်တကယ်နှုတ်ဆက်သွားခဲ့ပါပြီ။လူပညာလုပ်တွေဆက်လက်လုပ်ကံမဲ့ Brandon Bia အတွက်အောင်မြင်ပါစေလို့တောင်းဆုပြုပါတယ်။ One Championship မှာအောင်လာအန်ဆန်ပြီးရင်မြန်မာပရိသတ်တွေအထူးအားပေးကြတာကတိရွထံမှာပရိသတ်တွေအားပေးတယ်လို့ကစားသမားတွေဘက်ကလည်းအစွမ်းကုန်ကြိုးစားကြပါတယ်။ဝမ်ဝမ်စီဖိုပြိုင်ပွဲကြီးမှာရှင်ပြိုင်ခဲ့ကြတဲ့ဖလပိုင်ဖိုက်တာပက်ကွာတူနဲ့တီရွထန်တို့ရဲ့ပွဲစဉ်မှာအင်ရှန်ဖိုက်တာပက်ကွာတူကပဲဒုတိယအချိန်မှာချုပ်ကွက်နဲ့ပွဲသိမ်းပေးခဲ့ပါတယ်။တီရွထန်ကတော့အင်ရှန်ပြိသက်တွေရှေ့မှာစိတ်လုံးနေပုံရပြီးထိုးချက်တွေတိုင်းကလည်းအပြော့နေတယ်လို့တီချက်တွေလွဲနေခဲ့တာပါ။ဒါကပဲပြိုင်ဘက်ဖိုက်တာကအမိရထိုးသွက်ခွင့်ရခဲ့တာပါ။ပထမအချိန်မှာပဲအင်ရှန်ဖိုက်တာရဲ့ထိုးချက်တွေထိရောက်ခဲ့လို့တီရထန်တို့အတော်လေးအန္တရာယ်များခဲ့တာပါဒုတိယအချိန်မှာတော့တီရထန်ပြန်လာနိုင်မယ်လို့ထင်ခဲ့ပေမဲ့အဝင်ဆော့တဲ့တီရထန်တယောက်ချိုးကွက်နဲ့ပွဲသိမ်းခြင်းခံလိုက်ရပါတယ်တီရထန်ကိုနိုင်ရခဲ့တဲ့ Ancient Fighter Pack က2ကတော့ Performance Bonus ဒေါ်လာ5000ရရှိခဲ့ပါတယ်ပွဲစဉ်အပြီးမှာတီရထန်ကသူ့ရဲ့လူမှုကွန်ရက်စာမျက်နှာကနေတောင်းပန်စကားဆိုခဲ့ပါတယ်ဆိုပါရှုံးမွေးကြောင်တီရထန်တယောက်ဝမ်ချန်ပီယံရှစ်မှာပွဲရနိုင်မှုဝေးကွာသွားနိုင်မှာကြောင့်ခံမှန်းပြောကြရင်ကျွန်တော်တို့ရဲ့စီစဉ်လေးကိုဒီနေရာမှာပဲရန်နာလိုက်ပါသေးဗျာကြည့်ရှုနားဆင်ခဲ့တဲ့အတွက်အားလုံးပဲကျန်းမာချမ်းသာကြပါသေးဗျာကျွန်တော်ကတော့ Night Story Entertainment ရဲ့ပင်နိုင်တင်ဆက်သူရဲကိုပါ